ကိုယ်စလဲလောင်းတောင်းရောက်ကိုလက်နက်ကင်အဖွဲ့တစ်ခုကမဖမ်းဆီးခင်တဲကတောင်ကုန်းမြို့နယ်မှာအန်အဒီပါတီဝင်ခုနှစ်ယောက်ကိုရခိုင်လက်နက်ကင်အဖွဲ့ကတတိပေးချင်းချောက်မှုတွေပြုလုပ်ခဲ့ဘူးတယ်လို့တောင်ကုန်းအန်အဒီဥက္ကဋ္ဌကပြောပါတယ်။တတိပေးချင်းချောက်ခံရသူတွေဟာဘူးရွှေမော်ကြီးဝါကအန်အဒီရဲ့ကြီးဥက္ကဋ္ဌဦးတန်းထိန်နဲ့ဦးဘိုးရွှေမောင်စပင်းကြီးဝါကဦးဝင်းမြင့်နဲ
ချက်လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးနေအိမ်ကိုလာရောက်သတိပေးတာလူကြုံတဲ့သတိပေးတာတွေအပြင်ဖုန်းနဲ့ဆက်သွယ်သတိပေးချက်တွေကိုပါရရှိခဲ့ကြတာပါ။အပါဒီစီဝေးဘာကျွန်တော်ဖုန်းကိုသိကြတော့ဆန်ဝအဟောင်းတွေလည်းတော့ကျွန်တော်တို့လူတွေနဲ့ချစ်ကြည့်ပြီးတော့လိုအပ်တာတွေကိုပြီးတော့ဧကကုညာအဒီပိုင်းနေဆိုရင်ကျွန်တော်နဲ့ချစ်စေကြည့်ဆောင်တယ်ဒီကတော့မကြိုက်မကြတယ်လို့ကျွန်တော်တို့ပြောလိုက်တဲ့စကားတွေကဒီမှာသူတို့ဘုံမှာအခက်ကြက်ကြလို့ယူဆရဲဆိုရင်မဲ့အဲ့တော့သူတို့ကမကျေနပ်ဘူးဒါကျွန်တော်တို့ကြားနေတုံ့ပြန်တာပါဒါပါပဲ NLD လွတ်တော်ကိုယ်စားလှယ်လောင်းတွေကိုအောက်တိုဘာ14ရက်နေ့မှာလက်နက်ကင်တစုကဖမ်းဆီးသွားခဲ့ပေမဲ့လက်ရှိအချိန်ထိဘယ်အဖွဲ့လို့တိတိကျကျမသိရသေးပဲအေဘက်ကလည်းတစုံတရာထုတ်ပြန်တာမရှိသေးပါဘူးအဖမ်းခံခဲ့ရတဲ့သူတို့၃ယောက်စလုံးဟာအေအေကိုအပြင်းအထန်ဝေဖန်တာမျိုးမပြုတ်လုခဲ့ဘူးလို့လည်းသိရပါတယ်။ကိုစလဲလောင်းတွေဖမ်းဆီးခံရတဲ့အတွက်တောင်ကုန်းမှာ NLD ပါတီရဲ့မဲဆွေမှုတွေကိုခဏရင်နာထားရပါတယ်။တန်ရွယ်ခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်သိန်းကလွတ်တော်ကိုစလဲလောင်း၃ယောက်အဖမ်းခံရတာကိုပြည်ထောင်စုအဆင့်ကိုတင်ပြထားကြောင်းနဲ့တောင်ကုန်းမှာတော့ရွေးကောက်ပွဲကျင်းပဖို့အသင့်အနေထားရှိတယ်လို့ဆိုပါတယ်။အဲ့ဒီအပိုင်းရတော့ကသူ့ဟာလေးရှိပါတယ်သူ့ရည်နည်းဦးလေးလေအဲ့ဒါတွေကတော့သူလွတ်တော်ကိုယ်စားလှယ်လောင်းလာတော့ကသူအပြစ်လာ냐ကျင်တော့သူအပြစ်ဒီကောတဲ့အခါမှာသူအဲ့ဒီလွတ်တော်ကိုယ်စားလှယ်ကဖယ်တာ ਉਹ အဲ့ဒီအပိုင်းရတော့ကျွန်တော်တို့ကဂျီစီကအပိုင်းရပါကျွန်တော်တို့ကတော့အဲ့ဒီအပိုင်းကိုတော့တင်းလို့ကဟိုဂျီစီတက်ကဟိုဟိုဖြစ်ဖို့တင်းလို့ကဟောမဖြစ်ပါဘူးပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်နီနီမြင့်နဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းဒေါ်ချစ်ချစ်ကျော်တို့ဟာပြီးခဲ့တဲ့လတွေကမဲဆွယ်မှုတွေကိုစတင်ပြုလုပ်ခဲ့တာပါစက်တင်ဘာ14ရက်နေ့မှာတော့တိုင်းဒေသကြီးမဲဆန္ဒနဲ့အမှန်နဲ့ကိုယ်စားလှယ်လောင်းဦးမေးအောင်ရဲ့နယ်မြေကိုမဲဆွယ်သွားချိန်၃ယောက်စလုံးအဖမ်းခံခဲ့ရတာပါလက်ရှိအချိန်မှာဖမ်းဆီးသွားတဲ့လက်နက်ကင်အဖွဲ့ဟာဘလို့စစ်ဆေးမှုတွေပြုလုပ်နေတယ်ဆိုတာမသိရတဲ့အတွက်သူတို့ရဲ့ကြမ်းမာရေးကိုစိုးရိမ်နေရပြီးအများဆုံးလွတ်မြောက်ဖို့တောင်းဆိုကြောင်းကိုလည်းတောက်ကုန်းမြို့နယ် NLD ကပြောဆိုထားပါတယ်ကျွန်တော်သတင်းတော့ဆိုးသွားပါ